ဖယားသခင်ဘလို့မြင်တယ်လဲဆိုတာကိုမြင်ပြီးတော့ကျမတို့အနာဂတ်နဲ့ပတ်သက်ပြီးယခုချိန်မှာမတ်တည့်ရဖို့လိုအပ်တယ်။အာမင်။ဖယားသခင်ရဲ့အမြင်နဲ့ကျမတို့မြင်မှပဲသင်ဟာဒီကာလမှာဆုံးရှုံးခြင်းနဲ့မှာမျိုးမပါသွားဘဲနဲ့ယုံကြည်ခြင်းအဖြစ်အောင်မြင်နိုင်မှာဖြစ်တယ်။အာမင်။အဲ့တော့ဒီကာလကိုကျွန်တော်ကျမတို့ဘလို့မြင်ရမလဲ။ဒီကာလကိုဘလို့အောင်မြင်မှုနဲ့ကြော်လွှားရမလဲ။ဒီနေရာတွေအားလုံးကဖယားရဲ့နှုတ်ကပတ်တော်တွေမှာရှိပါတယ်။ဖယားသခင်ကိုရိုင်းလေးကျမတို့ကိုစကားပြောမှာဖြစ်တယ်။ hallelujah သင်နှုတ်ကပတ်တော်အဖြစ်ကျမတို့စကားပြောမှာဖြစ်တယ်။ဟုတ်တယ်ကျမတို့လူအနေနဲ့ကြည့်ရင်တော့လွမြောက်ရလမ်းဗမာလေ။ဟာပိုးတွေအရန်ကူးဆက်သွားပြီ။ဟာစီးပွားရေးအရန်ကိုကျသွားပြီ။ဟာအလုပ်တွေကအရန်ကိုရှားသွားပြီ။ကဘာကြီးကလုံးဝခက်ခဲမှုတွေထဲမှာကျရောက်သွားပြီ။လွမြောက်ရလမ်းရှိပါအောင်မလားလို့ကျမတို့လူအနေနဲ့ထင်ပေမဲ့ဖယားသခင်ကပြောတယ်ငါလွမြောက်ရလမ်းပြင်ဆင်ပေးထားတယ်။ဖျားသခင်သည်ခန္ဓာကိုယ်ခွန်အားနဲ့အတူထွံ့မြောက်ရလမ်းကိုလည်းစီစဉ်ပေးထားတယ်။ပြောပါအောင်ဖျားကငါတို့အတွက်ထွံ့မြောက်ရလမ်းကိုပြင်ဆင်ပေးထားတယ်။ဖျားခင်ကျမတို့အကိုကေတင်အောင်မဲ့ဖျားဖြစ်တယ်။လမ်းကိုပြင်ဆင်အောင်မဲ့ဖျားဖြစ်တယ်။ New normal ဆိုတာဘာလဲအသစ်သောအရာတွေအစပြုလာတဲ့အချိန်ဖြစ်တယ်။အာမင်ပြောပါအောင်အသက်တော်အရာတွေအစပြုတဲ့အချိန်ဖြစ်တယ်။ဝိညာဉ်ရေးရမှာလဲအသက်တော်အရာတွေအစပြုတဲ့အချိန်။ဖယားခင်ကအရင်တုန်းကတန်တရာစဝန်းကြီးကိုဖျက်ပြီး old circle ကိုဖျက်ပြီးတော့ new circle ကိုအစပြုတဲ့အချိန်ဖြစ်တယ်။သင်လို့ခံစားရလား။ဒီကာလကငါမကျွမ်းဘူး။ဒီကာလဘလို့ကာလမျိုးကြီးလဲငါမကျွမ်းဘူး။ဖယားပြောတယ်။တို့မကျွမ်းတဲ့လမ်းမှာငါခยีသွားစီမယ်။ဟုတ်တယ်သင်တော့မကျွမ်းဘူး။ဒါပေမဲ့ဖယားသခင်ကျွမ်းတယ်အဲ့ဒီလမ်းကို hallelujah ကျမတို့သိဖို့ကပါလေဒီကာလမှာကျမတို့သွားတဲ့ခါအရာအားလုံးကတော့တေချာမှာမဟုတ်ဘူးဒါပေမဲ့လမ်းကိုတေချာသိတဲ့ဖယားသခင်ဟာကျမတို့နဲ့အတူတူသွားမှာတေချာတယ်ဖယားကျမတို့ဂတိပေးတယ်ဒီကာလမှာအားလုံးနားလေဖို့ရန်တော့မကြိုးစားနဲ့ဒါပေမဲ့အဲ့ဒီကာလထဲမှာငါမင်းနဲ့အတူပါမယ်ဆိုတာစိတ်ချပါဣသရေလလူမျိုးတွေကဖယားသခင်ကသူတို့တခါမှသူတို့မသွားဘူးသေးတဲ့လမ်းနဲ့သူတို့ကိုခေါ်တယ်သူတို့ဘုရားခင်ပင်လေနီယူနှစ်ချမ်းခွဲပြီးတော့ခေါ်လာတယ်။အေဂိုတူပြင်းနေသူတို့ထွက်တဲ့အခါမှာလူတွေဘယ်သူမှမလျှောက်ဘူးသေးတဲ့လမ်းကိုသူတို့လျှောက်ရတယ်။အဲ့ဒီပြင်တောထဲမှာသူတို့လေတဲ့အခါမှာလေဘုရားခင်ကလူတွေတစ်ခါမှမမြင်ဘူးသေးတဲ့နီးလမ်းနေနဲ့သူတို့အပေါ်မှာအလုလုတယ်။ဝါဟာကျွန်တော်ဖြတ်တမ်းမဲ့ကာလအဲ့လိုကာလမျိုးဖြစ်တယ်။ဟာလေလုယ။ကောင်းကင်ကနေမာနမုတ်တွေဘုရားချပြီးတော့သူတို့ကျွေးတယ်။ရေကိုရွရွစမ်းချောင်းထဲကနေမထွက်ပေါ်လာစီဘူးဖယားခင်ကြောက်သေးကနေရေကိုသူတို့ကိုထုတ်ပေးတယ်ခါးတဲ့ရေကိုပြန်ပြီးတော့ချိုအောင်လုပ်ပေးတယ်ဒါတွေအလုံးအပါးတွေလေနမိတ်လက္ခဏာတွေဖြစ်တယ်ဒါပေမဲ့ဣသရေလလူတွေကဖယားခင်အဲ့လိုနမိတ်လက္ခဏာလုပ်တာကိုသူတို့ကမလို့ခြင်းသူတို့ဘာပဲလို့ခြင်းလဲဆိုအေဂုတို့ပြီကိုပဲသတိရတယ်အတိတ်ဟောင်းကပုံစံအဟောင်းကိုပဲပြန်လို့ခြင်းနဲ့ငါတို့အိမ်တဲ့အိမ်မှာနေခြင်းနဲ့ငါတို့အလုတ်ကလေးကိုသွားခြင်းနဲ့ငါတို့အလုတ်သွားတဲ့အခါလကွင်လစာလေးရခြင်းနဲ့အဲ့ဒီအခါမှာငါတို့ရတဲ့လစာလေးနဲ့ငါတို့အမဲသားတွေကြက်သွန်တွေငါတို့ဝေပြီးတော့စားခြင်းနဲ့စသဖြင့်ဒါတို့အေဂုတုပြည်မှာနေတုန်းကတို့ရဲ့အလုတ်လုတ်တဲ့ပုံစံဖြစ်တယ်အရင်တုန်းကပုံစံအဲ့ဒါကိုပဲတို့ကပြန်လို့ခြင်းနဲ့ဖယားကပြောတယ်အဲ့လိုပုံစံနဲ့အခုမလုပ်ရတော့အခုကာလကဖယားသခင်ကိုယ်တိုင်လမ်းပြတဲ့ကာလဖြစ်တယ်သင်တို့ဟာမျက်စိကန်းတဲ့လူလိုပဲမိမိတို့မသိတဲ့လမ်းဖြင့်ငါဆောင်မီမိမိတို့မကျွမ်းသောခရီး၌ငါသွားစေမီဒါပေမဲ့ငါပြတဲ့လမ်းဖြစ်တယ်ငါကိုယ်တိုင်သင်တို့ကိုရွှေလင်းရုံကသူ့ရဲ့အတောင်ပေါ်မှာသူ့ရဲ့သားသမီးတွေကိုတင်ပြီးခေါ်သွားတယ်လို့ပဲငါကိုယ်တိုင်သင်တို့ကိုငါ့ရဲ့အတောင်ပေါ်မှာတင်ပြီးတော့ခေါ်သွားမှာဖြစ်တယ်ကျမတို့ဣသရေလလူတွေလိုမဖြစ်ပါစေနဲ့အဲ့ဒီဖယားသခင်ရဲ့ပြင်ဆင်ပေးထားတဲ့လမ်းကိုတို့ဟာပုံကန်ကြတယ်ဖယားသခင်ကငါတို့ကိုကယ်တင်တဲ့ဖယားမဟုတ်ဘူးဖယားကငါတို့ကိုဖျက်ဆီးဖို့ရန်အတွက်ခေါ်လာတာဆိုပြီးတို့ကဖယားကိုပုံကန်ကြတယ်ဒီနေ့ကျမတို့အချို့သောလူတွေလည်းအခုကာလမှာဖြစ်ပျက်နေတဲ့အရာတွေကအရင်နဲ့မတူတော့တဲ့အတွက်ဖြစ်ပျက်နေတဲ့အရာတွေကနားမလည်နိုင်တဲ့အတွက်မျက်စိကန်းလို့ပဲမသိတဲ့လမ်းမှာရှောက်နေရတယ်လို့ခံစားတဲ့အတွက်ဖယားသခင်ကိုပုံကန်တယ်ဖယားသခင်ကိုဘာတွေလုပ်နေတာလဲလို့အပြစ်တင်တယ်ဒီနေ့ကျမတို့အပြစ်မတင်ပါစို့နဲ့ hallelujah ဖယားသခင်ကပြောနေတယ်ငါတင်တို့ကိုလူတွေတစ်ခါမှမလျှောက်ဖူးသေးတဲ့လမ်းနဲ့ခေါ်ဆောင်နေတယ်ဒီကာလမှာတင်ပြက်စီးမလားမပြက်စီးရဣသရေလလူတွေကိုဖယားသခင်ကတိုးထဲမှာလေတဲ့ကာလမှာသူတို့ခြေထောက်တောင်မှမယောင်စေဘူးသူတို့စီးတဲ့ဖက်နှက်တောင်မပြက်စေဘူး
ယောဂါတစုံတစ်ခုတောင်မှသရေအပေါ်မှာမတက်ရောက်စေဘူး။ဝါးဟာလေလုယာ။အာမင်။ဒီကာလမှာမိတ်ဆွေကိုဖျားခင်ခေါ်ဆောင်မယ်။ဖျားခင်မိတ်ဆွေကိုတစ်ခါမှမတိဘူးသေးတဲ့လမ်းနဲ့ခေါ်ဆောင်မယ်။ဒါပေမဲ့အဲ့ဒီကာလမှာဖျားခင်တင့်ကိုဖျက်ဆီးမှာမဟုတ်ဖျားခင်တင့်ကိုကာကွယ်ထားပေးမှာဖြစ်တယ်။